ဘဝမှာပြောင်းလဲမှုတွေဆိုတာကံကြောင့်ဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်ကြောင့်ပဲဖြစ်တာပါဘဝကဆိုးလိုက်တာလို့ညှိ့ညူပါနဲ့ဘာလို့လဲဆိုတော့ဘဝမှာဖြစ်သမျှအရာတွေကကျွန်တော်တို့ရဲ့လုပ်ရက်တွေရဲ့ကျိုးဆက်တွေတာဖြစ်လို့ပါကျွန်တော်တို့ကိုယ်တိုင်ကမသိဘူးလို့ပဲပြောကိုယ့်ဘက်ကိုရက်ပြီးဒီထက်ကောင်းတဲ့ဘဝနဲ့ထိုက်တန်တင့်ပါတယ်လို့ပဲပြောပါကျွန်တော်တို့ကိုယ်တိုင်သိနေတာကတော့ပိုင်ဆိုင်ထားတဲ့ဒီဘဝဟာကျွန်တော်တို့လုပ်ရက်တွေရဲ့ကျိုးဆက်တွေပါပူလည်းမပူတယ်လို့လိုလည်းလိုမနေပါဘူးဗျကျွန်တော်တို့ရဲ့အချိန်တွေကိုဖြောင်းတီးပြစ်နေတဲ့အရာတွေကတော့ကံတရားကဒီလိုဘဝမျိုးရအောင်တောင်းပို့နေတာပါလို့ညှိ့နေခြင်းပါပဲဒီအပြင်တနေ့ကံတရားကငါ့ကိုဒီဘဝကနေပြီးတော့ဆွဲတင်သွားမှာပါလို့မျှော်လင့်နေတာတွေပေါ့တကယ်တမ်းကျတော့ကံတရားဆိုတာကျွန်တော်တို့ရဲ့ဘဝကိုဘယ်လို့မှဝင်ရောက်ပုံဖော်ခွင့်မရှိပါဘူးကံတရားကြောင့်ဖြစ်တယ်လို့ပဲဆိုကြပါအောင်တော့ကျွန်တော်တို့ဒီဘဝမှာပဲကံတရားကလှောင်ပိတ်ထားလို့မရဘူးလှောင်ပိတ်ထားခွင့်လည်းမရှိဘူးကြောက်ရှောင်မှုဆိုတာကံတရားကြောင့်ဖြစ်တာမဟုတ်တယ်လို့ကံမကောင်းတာကြောင့်လည်းမဟုတ်ပါဘူးတကယ်တမ်းကျတော့ကျွန်တော်တို့ရဲ့ကြိုးစားမှုနဲ့တာပို့ပြီးတော့သက်ဆိုင်ပါတယ်ဒါကြောင့်လဲဆိုတော့ကျွန်တော်တို့ထက်ကံဆိုးပြီးအောင်မြင်သွားတဲ့သူတွေအများကြီးပဲလေဒါဟာကျွန်တော်တို့ကြိုးစားအားထုတ်မှုဟာအားကောင်းခဲ့ကြလို့ပဲဖြစ်ပါတယ်ဒါကြောင့်ကံတရားကြောင့်ကျွန်တော်တို့ရဲ့ဘဝကိုငြိမ်းချနေတယ်လို့ညှိ့ညူနေတော့ကံတရားကငါ့ကိုဒီဘဝကနေဆွဲတင်မှာပါလို့လေမျှော်လင့်နေနေတော့ဘာကြောင့်လဲဆိုတော့ဒီဘဝမှာပြောင်းလဲမှုတွေဟာကံကြောင့်ဖြစ်တာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ကြောင့်ပဲဖြစ်တာပါကျွန်တော်တို့ရဲ့ဘဝကိုဒီထက်ကိုကောင်းစေခြင်းရင်ကျွန်တော်တို့ကိုယ်တိုင်ပြောင်းလဲရမှာပါမိမိကိုယ်ကိုအရင်ဆုံးပြောင်းလဲပါအချိန်လေးနည်းနည်းလောက်ပြီးပြီးကိုယ့်ကိုယ်ကိုပြန်ပြီးတော့သုံးသပ်ကြည့်ပါဘာလို့ငါဒီလိုဘဝမျိုးရောက်နေတာလဲဘယ်စိတ်ကူးတွေကငါ့ကိုပြောင်းလဲနေတာလဲဘယ်တွေးခေါ်တွေကိုငါပြန်ပြုပြင်ရမှာလဲဘယ်လက်ကျင့်တွေကိုငါပြင်ရမလဲငါမှာဘယ်အားနဲ့ချက်တွေကိုပြောင်းပြရမှာလဲစတာတွေကိုပြန်သုံးသပ်ကြည့်ပါနှင်းနဲ့အမြန်တော့တစ်ခုမဟုတ်တစ်ခုမိတ်ဆွေပြောင်းလဲလာပါလိမ့်မယ်